ဒီတစ်ပတ်ရဲ့သတင်းတွေကအင်းနီစာစီမှာတော့ကိုဗစ်ကာကွယ်ဆေးနဲ့ဆက်စပ်တဲ့စကလုံးသုံးနှုန်းတွေကိုလေ့လာကြမှာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ on the line နဲ့ roll out ဆိုတဲ့သုံးနှုန်းတွေကိုသတင်းတွေထဲမှာဘယ်လိုသုံးထားလဲဆိုတာကိုတော့မင်းများသိစေအောင်လဲအတူတင်ဆက်ပေးထားပါတယ်ရှင် မင်္ဂလာပါရှင်သတင်းတွေကအင်္ဂလိပ်စာစီရင်ကကြိုဆိုပါရစေမင်္ဂလာပါရှင်သတင်းတွေကအင်္ဂလိပ်စာစီရင်ကိုကြေရောဂါခြေနေတွေကြောင့်အင်္ဂါနေ့ရာယီပုံစံပြောင်းပြောထုတ်လွှင့်ပေးနေတာဖြစ်ပါတယ်ဒီတစ်ပတ်တော့ကာကွယ်ဆေးထိုးနှံတာနဲ့ပတ်သက်ပြီးတော့သတင်းတွေထဲမှာသုံးနှုန်းနေတဲ့အင်္ဂလိပ်စာသုံးနှုန်းတွေကိုတင်ပြပေးခြင်းပါတယ်မဲ့အီဟုတ်ကဲ့ပါမစီအခုအရင်ဆုံးတော့ on the line ဆိုတဲ့သုံးနှုန်းကိုစာကြည့်ကြအောင်ပါ အကောင့်ဘက်ပြန်ရောက်လာပါမလားဆိုတာကိုမသိနိုင်တဲ့အခြေအနေအဆိုးဆုံးဖြစ်တော်မလားဆုံးရှုံးရတော်မလားဖြစ်နေတဲ့အခြေအနေကိုပြောတာပါလူသက်တွေဆုံးရှုံးရလူသက်ဖြစ်နေတဲ့အခြေအနေမျိုးကို lives are on the line လို့သုံးပါတယ်အမေရိကန်မှာအခုလက်ရှိကကာယောဂါတွေအများကြီးဖြစ်နေတဲ့အခါကျတော့ဒီအတွက်ကိုကာကွယ်ဆေးတွေအရေးတကြီးအလင်းအမြန်လိုအပ်နေရဆိုတာကို New York ကျန်းမာရေးဌာနက Howard Zucker lives ဆိုပြီးတော့ We're going to need more vaccines. We consider this a wartime mobilization in that lives are on the line every minute of every day. အသက်အန္တရာယ်နဲ့နီးတာအန္တရာယ်များတာကိုလည်း on the line လို့ပြောပါတယ်ဥပမာတစ်ခုပေးရမယ်ဆိုရင် firefighters regularly put their lives on the line မိသားသမားတွေကပုံမှန်လိုလိုအသက်အန္တရာယ်နဲ့နီးတဲ့အလုပ်ကိုလုပ်နေရတယ်လို့ဆိုတာပါ on the line ရဲ့နောက်အသုံးတစ်ခုကိုတော့ဖုန်းပြောရတဲ့အချိန်မှာသုံးပါတယ် line phone ကိုကင်ပြီးတော့ပြောရတာကနေပြီးတော့ on the line ဆိုတဲ့အသုံးလုံးစတာဖြစ်ပါတယ် I have been on the line with my mother for an hour အမေနဲ့ဖုန်းပြောနေတာတနင်္လာလောက်ရှိသွားပြီလို့ပြောတာပါ။ကာကွယ်ဆေးထိုးရတဲ့ပတ်သက်ပြီးတော့သတင်းတွေထဲမှာတွေ့ရတဲ့နောက်ထပ်အသုံးတစ်ခုကတော့ roll out ဆိုတဲ့အသုံးနှုန်းဖြစ်ပါတယ်။လူများလက်ထဲကိုကုန်ပစ္စည်းတွေရောက်အောင်ဖြန့်ဖြူးပေးတာကို roll out လို့သုံးပါတယ်။ဒီအသုံးကို The Wall Street Journal သတင်းစာမှာအခုလိုသုံးထားပါတယ်။ Brazil starts its COVID-19 vaccine roll out ဆိုပြီးတော့ Brazil နိုင်ငံမှာ COVID ကာကွယ်ဆေးတွေစပြီးတော့ဖြန့်ဝေပေးနေတဲ့အကြောင်းခေါင်းစဉ်မှာဖော်ပြထားတာပါ။ ကုန်ပစ္စည်းအစ်စ်ဒါမှမဟုတ်ရင်ဝန်ဆောင်မှုအစ်စ်တွေကိုမိတ်ဆက်ပေးတဲ့အခါမျိုးမှာလည်း roll out ဆိုတဲ့အသုံးကိုကရိယာအနေနဲ့အသုံးပြုနိုင်ပါတယ်။ဟုတ်ပါတယ်မစီရေ။ Google may expand roll out of web stories if more sites use them ဆိုပြီးတော့ website မှာ web story တွေကို ရှာဖွေကြည့်ရှုရတဲ့သူပုံများလာမယ်ဆိုရင်တော့ဒီလို web story တွေကိုပို့ပြီးတော့တိုးချဲ့ပြီးတော့မိတ်ဆက်ပေးသွားပါလိမ့်မယ်ဆိုပြီးတော့ Google ကပြောထားတာပါဒီအကြောင်းကို search engine channel မှာဖော်ပြထားလဲဖြစ်ပါတယ်ဒီကနေ့အတွက်သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာ on the line ဆိုတဲ့အသုံးနဲ့ roll out ဆိုတဲ့အသုံးနှုန်းဒီအသုံးတွေကိုသတင်းတွေထဲမှာဘယ်လိုသုံးနှုန်းထားသလဲဆိုတာကိုလေ့လာခဲ့တာပါရှင်သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်ပတ်မှာပြန်ဆုံပါမယ်ရှင်